ဘင်္ဂလားပင်လယ်အော်မှာဖြစ်ပွားနေတဲ့မုန်တိုင်းငယ်ကြောင့်မြန်မာနိုင်ငံအနှံမှာအခါလုံမိုးရွာသွန်းခဲ့ပြီးရန်ကုန်မြို့ရှိမြို့နယ်ချို့မှာဆူဆူရွာရွာရေကြီးမှုတွေဖြစ်ပွားခဲ့ပါတယ်။မုန်တိုင်းငယ်ရဲ့အရှိန်ကြောင့်ရန်ကုန်မြို့မှာနိုဝင်ဘာလ5ရက်နေ့နဲ့6ရက်နေ့တွေကမိုးစတိုက်ရွာသွန်းခဲ့ပြီးမိုးရွာသွန်းမှုကြောင့်မြို့နယ်အတွင်းရှိရပ်ကွက်အချို့နဲ့ကားလန့်တွေမှာပါရေကြီးမှုတွေဖြစ်ပွားခဲ့ပါတယ်။မိုးရွာသွန်းခဲ့မှုကြောင့်တာမွေ၊မင်္ဂလာတောင်ညွန့်၊တောင်ဥက္ကလာပါ၊သင်ကန်းကျုံ၊မြောက်ဥက္ကလာပါ၊မယန်းကုန်မြတ်တကုံမင်္ဂလာတုံစားရမြို့နယ်တွေကရက်ွက်တွေအတွင်းရေဝင်ရောက်မှုတွေဖြစ်ပွားခဲ့ပါတယ်။အခုလိုရေဝင်ရောက်မှုကြောင့်မြို့နယ်ချို့မှာကယ်ဆယ်ရေးစခန်းတွေဖွင့်လှစ်ပြီးစောင့်ရှောက်မှုတွေပြုလုပ်နေရတယ်လို့သိရပါတယ်။ခုလိုမိုးရွာရေကြီးမှုတွေနဲ့ပတ်သက်ပြီးဒေသခံတွေကအခုလိုပြောပြခဲ့ပါတယ်။မြေကမြေမြေနာပေါ်တာဒီနည်းနည်းပဲ။အဲတော့ရှိတော့ရှိတာပေါ့အေးအစီမြို့ပြီးတော့အာဟုတ်ပဲ။အာဟုတ်ပဲ။ဟိုပြီးခဲ့နှစ်ကစရယ်နော်။ဒီနေ့အကြီးဆုံးပေါ့။အကြီးဆုံးလို့ပဲပြောရအောင်။ဒီနေ့အကြီးဆုံးပဲ။ဒါဆိုရင်ဥစားရှိပြီ။နှစ်ရက်ရှိပြီပေါ့။ဒီတိုင်းကြီးပြီ။တကယ်ကြီးပြင်တော့ကျွန်တော်တို့ကတော့ဟိုတစ်မျိုးစီစဉ်တာပေါ့နော်။စီစဉ်သွားလဲဆိုတော့ကျွန်တော်တို့ဒီဘက်အကက်ကဲရှိတဲ့လူတွေကိုကျွန်တော်ရန်ကြီးအောင်တမန်ရုံရှိတယ်ကျွန်တော်တမန်ရုံတင်ထားပြီးမယ်တင်ပြီးတော့အဲ့မှာကျွန်တော်ကယ်ဆယ်ရေးစခန်းကလောလောဆယ်ဖွင့်ထားတယ်ဟုတ်ဟုတ်ကဲ့ဟိုကျန်းသာတမန်ရုံမှာကယ်ဆယ်ရေးစခန်းဖွင့်ထားတယ်ဟုတ်ဟိုဥစားဟိုစပယ်ဂျန်ဘက်ကအဖွဲ့တွေကျွန်တော်တင်ပြီးတကယ်လို့များဒီဘက်ကရှိလာရင်ကျွန်တော်တမန်ရုံရန်ကြီးအောင်တမန်ရုံဆက်တယ်ဟုတ်ကဲ့အဖွဲ့သူဦးရဲ့အားလုံးလောလောဆယ်ကျွန်တော်တင်ထားတာ180လောက်ရှိတယ်အောက်ကျန်းသာတမန်ရုံမှာကယ်ဆယ်ရေးစခန်းဆိုပြီးတော့ကျွန်တော်တို့ဒီဥစားပေါ့နိုင်ရေးကူညီမှုအတင်းရနေပြီးတော့တင်လာပြီလားပေါ့ဘုံလုံးကြားကတောင်းပြီးတော့ဟုတ်ပါတယ်ဟုတ်မနေ့ကညနေတည်းကတော့ချက်ဆက်ကြီးပါလေခင်ဗျအခုချိန်ကြီးကိုကျွန်တော်တို့ကောင်းမတိတ်သေးခင်ဗျပေါ်တော့ရေလည်းရန်နာထားရတယ်အဲစကားတွေရေးချိန်နေဟာတွေကတော့အကုန်လုံးဟိုရေစုံကုန်ပဲကြာအပင်တွေဆိုဒီနေ့ကျွန်တော်တို့လေကုန်းတွေဟုတ်ကျွန်တော်လေကုန်းတွေလည်းဟိုရောက်သွားတယ်ခင်ဗျအဲဒီလေကုန်းတွေကိုကျွန်တော်သိကြည့်တော့အကုန်လုံးဟာဟိုဟာစကားပင်တွေအကုန်လုံးလဲပြုတ်ကုန်ပဲရေတင်းကြီးသားစကားတွေရောက်လည်းအကုန်လုံးရေစုံကုန်ပဲခင်ဗျဟုတ်ကဲ့တရားနေတော့မှာကျွန်တော်တို့စာခွင့်တွေကမှာဆိုရင်ဟိုစာကြတွေဟိုစာဟိုစာလေတွေကိုဖတ်ထားတဲ့တာတွေဆိုရင်ကျိုးသွားပြီဆိုပြီးတော့စာလုံးခိုင်းရှင်းနေဒီကနေ့ကျွန်တော်တို့ဒီမနက်ဆက်သွယ်ရတယ်ပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ဟုတ်အဲ့ဒါဆိုစာလုံးခိုင်းရှင်းနေလက်ပြသေးသွားတယ်မိုးရသမှုတွေကတော့သူတို့တွေအခုချိန်မှာတော့ဘာမှမလုပ်လို့မရတော့တဲ့အတွက်ကိုသူတို့ဒီတိုင်းပဲမိုးတိတ်ကိုပဲသူတို့ခိုင်းနေသောင်းနေရတယ်ဆိုတာမျိုးပဲကျွန်တော်တို့ဒီတောင်းတွေတော့များများကြိုးရတယ်လက်ရှိတယ်သူတို့မိသားစုမှာ5ယောက်ချင်း5ယောက်စလုံးလေတဲ့အသင်းပြီးတော့ပေါ့နော်ဒီလိုရတဲ့စကားတွေကိုသူတို့သိသိနေတယ်ဟိုနိုင်ငံကလေးတို့ပြန်သိသိနေတယ်ပြီးတော့ဟိုသူတို့ဓာတ်တွေကိုအထောက်ခံမှုတော့ကတော့သူတို့မအဆင်ပြေဆိုတာကိုကျွန်တော်အဆင်ပြေဆိုတာသူတို့တွေပြောရဲဆိုကျွန်တော်ဥပွဲဟိုတိုင်းနိုင်ငံရေးအစိုးရဘက်စာချုပ်မှုမျိုးကိုကျွန်တော်လက်နေဆက်သွယ်နေတဲ့အခါမှာသူတို့တွေကဟိုဒီလိုရတဲ့စကားတွေအားလုံးကိုအထောက်ခံမှုတော့ကိုကျွန်တော်ဒီနေရာရာဆန်ဆက်တွေမှာရှိတဲ့အထောက်ခံဆန်ဆက်ရှိတဲ့ဆန်ဆက်တွေအားလုံးမှာအဆမဲ့တော်ကြီးအထောက်ခံပေးဖို့သူရောက်ဖို့ရခင်ကြလိုက်ပါဆိုပြီးတော့ကျွန်တော်အခုစာချုပ်မှုမျိုးကိုကြည့်ရတော့တယ်ခင်ဗျဒါအပြင်ရာသီဥတုအခြေအနေကြောင့်ဟင်းသရတစ်ဆောင်တိုင်းသချင်းဆိုပြိုင်ပွဲနဲ့ဖျော်ဖြေရေးအစီအစဉ်တွေကိုလည်းနေရာပြောင်းရွှေ့ကျင်းပခဲ့ရသလိုမော်လမြိုင်တစ်ဆောင်တိုင်းပွဲတော်မှာလည်းနှစ်90ကျော်ကာလအတွင်းပထမဆုံးမိုးဆက်ရွာသွန်းမှုကြောင့်တန်လွင်မြစ်အတွင်းစိုးမျောပွဲတော်ကိုလာရောက်သူနေပါခဲ့တယ်လို့သိရပါတယ်။ပခုတ်ကူဒေသကတောင်သူတွေကတော့နှစ်ရက်ဆက်တိုက်ရွာသွန်းခဲ့တဲ့နောက်ကျမှုကြောင့်ဩဂတ်လအတွင်းကစိုက်ပျိုးထားတဲ့မြေပဲနှမ်းနဲ့ပဲစင်းကုန်တိနံနဲ့အထွန်းနှောင်းကောင်းမှုမျှော်လင့်နေကြတယ်လို့ဒေသခံတွေထံကသိရပါတယ်။